ริจูราเรดิโอโกนาโตต้าสอนิเกตีรักใครดูรักใครตาปังรู้กูตาดิโซบาลุนอสซาเลปารีดีนี่นัทเอาเนซิลีคุณนายเมชลานเนซิลียานีตลอดกันนี่นิมูร์บาคานายนารีเอชิมาทอลอรีเรดิโออซีซีมาอซีซีมัวพรายอจูเอมเรโนคิงาตาวันยูตองซาปิลาโอพรายปารีดีนี่ตองซาปิลาโอตรอนดีการโอคาเตนรีมายากาคาอิงาซาวมิลาโอปิอาซีคารีโซรีตรอนเนจากรูมาไม่โนมิรีลูกอยู่เวลาสมาเทลูไม่เป่ากีลูเตียวที่เป็นอาเตียวเดียร์ราคารีสุริตรอปาวอแต่คราสิวอาซาผู้กังรีตรอที่กูต้องซาปิลาอุไพปารีตรอที่บริมารอค่ะปริตรีต้องสุดทารีที่คอนเดียทีกาตะบกูทุลองปิลาอุไพปารีเซนริมูกาจิ้งเท่านามาญาก้าเมชลันนสินเนตองรานิมูทาไปงาค่ะไม่เหล่ามูไพปอคาลูเองาสาวไม่เหล่าปิอาซิลฮารีลูติยาบารีညာကမူထဆီနာရီလီစင်ငါမနီအရှင်လောက်ကတင်တွေးအချင်းထောင်နဲ့တင်တွေးစာတိုင်ရူအနာမှာရှိရီထောင်ဝင်ထဲအငွိစားအင်္ဂါနီတဆောင်းမိလောင်မူဖိုက်ပေါ်ခါဆော်ဖရိုက်ဒေးလူလီတီယာပါရီမိလောင်မူဖိုက်ခါဆော်ရီဖုံးအားသွန်ထဆော်ကာနီတဆောင်းဝါယာချော်ဖရိုက်ပနာလောက်ခါဆော်ဖရိုက်ပြီးကြီးရုံးအင်္ဂါနီတဆောင်းအရိုင်ဒီကိုပါမင်ကူပနာအင်္ဂါဆောင်မိလောက်ခါဆော်ဖရိုက်ဒေးလူလီဒေတာခင်တယောက်ကပရောပါရီမင်းလောက်ခါဆော့ဂရောင်းအင်းသုံးဆောင်စောလုံဝပြကြလာပါနာအရာတိန်မာအင်းထွားနဲ့နောက်ထဲတိန်မာတော့ခါထမောရှာခင်မင်းလောက်ပြစီလာရီလို့ဒီသားခင်တယောက်ကပြောပါရီမင်းလောက်စောကိုတန်တွဲမှုနေမင်းတက်တက်ဖွေနဲ့ဒီသားခင်တယောက်ဝိုင်းလို့တဲခရရတော်နဲ့စီတနာရီခွေလောက်မှမင်းတီလာပါနာတန်တွဲတမလို့လုံးနီးပါမှာမခိုတီးဆိုင်လာရီလို့သူကစာပြောပါရီလာရှိမှာအင်းမင်းလောက်ခါရီတိုင်သားတိစောနေဘူစားဘူကကောင်းအခါခေဖိုင်းနေရတဲ့လူလေးတရားပါရီနောက်တော့ပေါ်ကတော့ခါကြာခုမူနီမှာဘရီခါရီမက်ရှလာနစင်နရာနီကမိုင်းနိုမီခါရီလူကိုယူပလာဆော်မှာထဲလို့မိုက်ပောက်ကွေးလို့တယောက်သိပနာတယောက်တင်ရာခါရီလို့သိရပါရီတီဆုံးလာရီလူကတော့ခါကြာခုမူနီအုံတော်ကြီးရော်အုပ်စုဝါဆင်တောင်ကြီးရော်ကအသားလေးစီနဲ့ငါးနိုင်အရီဦးစော်စော်ဖိုက်ပနာတင်ရာလာရီလူကတော့ခါအသားလေးစီအရီဦးဝနိုင်စုခေါ်ဝါကြီးဖိုက်တီလို့သိရပါရီအူဝနိုင်ဆိုသောမက်ရှလန်နစင်နရနီနင်ခေါ်ပါနနာရီလောင်းမှာပနီတိခူလိုအပရင်ဒိုတဲတောင်အမဲသုံးစင်နရီတေရွန်အနာကရက်တာတောင်မှာမိုင်းနော်မီပနာညာဖာခတ်တော့ပိုင်လာရီလိုဒေတာခင်တယောက်ကပြောပါရီယောတော်နေအူဝနိုင်ဆိုကိုညာဇတာလိနာရီ90မိနစ်လောက်မှာရောတာတီလာလိုခေါ်ခဲ့တဲ့အချိန်မှာယောအနာမှာအရာထဲလိုမိုက်ပောက်ကွေးလိုလာခေါ်ရီရောတာတီရထီကဥစောစောစောလေးညာဖာခတ်တော့ပိုင်လာပါရီဦးစောစောစောယောမိုင်းနိုမီရီတဲရာနဲ့ညီဆိုင်နာရီခွေလောက်မှာစီရုံမှာတီဆုံလာရီလိုလေကြည်ရော်သားတယောက်ကဆိုပါရီရခိုင်မှာအကူပိုင်မိုင်းဂရောင်းထိခိုက်တီဆုံစောဒီမကရမကရဆူရီပိုင်ရှင်းနေရတော့နဲ့မိုင်းနဲ့ဆိုင်လာနာအကောင့်အကျင် PCT ကိုချွန်လောပြီးဖို့လိုရနေပြီကြီးစိုက်ကုံစီအနေနဲ့အရေတာတီလောက်ကင်စားတောင်းနေရနေရာအနာပဲဝင်းကြော်မှာမိုင်းမထောင်ဖို့လေသူကနရင်းစရာကနေတဆောင်းမိတ်တရခင်လိုက်ပါရီရာဒနောပေါ်ကတော့ခါတင်တွင်းမွနီမှာကြီးရော်သားတီးကိုစိုင်းကောင်စီပါမှစိုင်းမှုထဲဖို့ဇရွန်ကောက်ပနာစူဆောင်းနေရရိုင်းမှုတယောက်စောဘရီခါရီမက်ရှလာနစီတရာနင်ကခါအသေးခင်လိုက်ရရလို့သိရပါရီအသေးခင်လိုက်ရရလူစောတင်တွင်းမွနီဒါဝါကြီးရော်ကအသားလေးစီနေငါနိုင်အရီရိုင်းမှုဦးဝရွှေဖိုက်တီးလို့ကြီးရော်သားတီးကပြောပါရီသူစောဘရီခါရီမက်ရှလာနစီနေတရာနင်နင်ခေါ်ဖာကတန်တွင်းမှုကိုဇီဝေဖိုလာပြီးရောကိုအပရင်လဲမှာအသေးခင်လိုက်ရဆော်ဖရိုက်တီးလို့ဒါဝါကြည်ရော်သားတယောက်ကနရင်းစရာတတော်ဌာနကိုအတီပူပရဆူပါရီရခိုင်ပရီတောင်ပိုင်းလူထုအခရီပူတတော်စာများနာဒေါ်ရဝတီမာတော့ခါဦးဝရွှေကိုအမီမတီးလူတစုကလိုင်လီတဲဖဲလာဆော်ဖရိုက်တီးလို့လေပရီတာဖော်ပြထားပါရီဦးဝရွှေရဲ့အသေးခင်ခါရဆော်ရီပရီသူဆိုင်မှုတင်စူဆောင်ဆော်တီးနဲ့ပဲတဲ့ပနာအငရူအတီထားပြီးတဲဖဲခင်ရဆော်ဖရိုက်နိုင်ရီလို့လေဒီသားခင်ဒီကထမော်ရှာပြီးခဲ့ပါရီတင်တွင်းမွနီကကြေးရော်ဒီမှာလူငီတီကအတွန်ဆိုင်မှုထင်းစူဆောင်းနေပြီကေယောအထီမှာစိုက်ကောင်စီလာအောက်ကအုတ်ချိုရီမူတီရိုင်မူတီလေးကဒီကပါဝင်နေပြီကေယောချောင်းကိုဒီသားခင်ဒီအနေနဲ့လေးမကျင်းနေကဲလို့တင်တွင်းမွနီကလူငီတယောက်ကပြောခါပါရီဆာလာပြီကေနိုင်ငံတော်မတီမငီဖရိုက်စီဘူဝါဒါပရင်စွေရှာနဲ့အဲ့ဒီသားခင်အမျိုးသမီးနှစ်ယောက်အပါဝင်လေးယောက်ကိုစိုက်ကုံစီကထောင်တင်းသုံးနိုင်စီချမဲ့ခရီဆိုရီတတော်ကိုတောင်းစားပြပါမိနိုင်ငံတော်မတီမငီဖရိုက်စီဘူဝါဒါဖရင်ရီလို့ဆိုပနာငါရငါကာဂျီနဲ့၃ယောက်မတရသွန်စားသိမှုဥပဒေပုံမှာစီခနိုင်တိုက်စီခနိုင်နိုင်ရုံနဲ့တယောက်စုစုပေါင်းအဲ့ဒီသားခင်လေးယောက်ကိုအမ်ရူနီစိုက်ကုံစီတရာယုံကထောင်တင်းသုံးနိုင်စီအတီတီချမဲ့လိုက်တယ်လို့သိရပါရီ
နိုင်ငံတော်မတည်မငြိမ်ဖရိုက်စီဘူဝါဒါဖရန်ရီလို့ဆိုပနာဘရာဇီဗေဂီပုံမှန်ငါရငါကကြီးနဲ့တရဆွိဆူခင်ထားတာရီအမ်ရိုဇီတောင်ရဲကောကမာတီနီလာအောင်ဒိုင်ဂရီကြီးရော်ကဒေါ်မိုးပွားဖရူပရိုင်ဒေါ်ကြီးရော်ကဦးစော်ဝေါ်ထွင်းနဲ့ပုံမှန်စီခနိုင်တိုက်စီခနိုင်နိုင်နဲ့တရဆွိဆူခင်ထားတာရီအမ်ရူပရီသူကျဲမာရီဌာနမှာအလိုလိုကိုင်နေရီဦးအောင်သိန်းရိုးကိုထောင်တဲသုံးနိုင်စီချာမဲခါဆိုဖရိုက်ပါရီငါရငါကကြီးနဲ့အမိုးဖွားခင်ထားတာရီသုံးယောက်ကိုဘရီခါရီမက်ရှလာရှိုင်ရာနင်းကအမ်ရူနီတရယုံမှာအမိချမဲခါဆိုဖရိုက်ပြီးကပုံမှန်စီခနိုင်တိုင်းနိုင်နဲ့အမိုးဖွားခင်ထားတာရီဦးအောင်သိန်းကိုတော့ခါမက်ရှလာစီကိုရာနင်းကအမိချမဲခါဆိုဖရိုက်တေးလို့အမ်ရူဒီတာခင်တယောက်ကပရပါရီထောင်တဲ့ရှာမဲခေခါရရီအမျိုးသားနှစ်ယောက်ကိုဘရိခါရီမေရှလာနစီနေနရာနီမူထားပိုင်ကခါစိုက်တွေ့ရချင်းထောက်ကိုလီရင်နဲ့ပို့ဆောင်ခါပရိကေကျန်အမျိုးသမီးနှစ်ယောက်ကိုအမ်ရူတရာယုံမှာစာလို့ထိမ့်သိမ့်ထားပနာသူရိုနှစ်ယောက်ကိုလေစိုက်တွေ့ထောင်ကိုပို့ဖို့ထော်ရီလို့သူကစာပြပါရီထောင်တဲ့ရှာခေခါရရီလူတီဆိုနိုင်ငံတော်တင်ဂရီအီရှန်ရီကိုပြပရစီဖို့ရီရီပနာလူမှုကွန်ရက်စာမျက်နှာထားမှလုံဆော့စောဝါဒါဖရက်ဆိုဒီကိုပြုံးမှုလုံဆောင်ခါရီလို့ဆိုပနာစိုက်ကောင်စီကဖင်စီတရာဆွိဆိုအမုံဖွားကဆိုဖရိုက်တေးလိုလေးတည်ရပါရီဒီနီတော့နောက်ဆုံးရရှိထားတဲ့သတော်တီးကိုထုံလောင်းပြီးခါဆိုပါဒီနီဆိုတလောင်းကနေနီဖရိုက်တေးတော့နဲ့နောက်ဆုံးအစီအစဉ်မှာပရိသတ်တီတောင်းဆိုထားတဲ့တေခွာတီးရထေကတပုတ်ကိုရရှိပြီးကထုံလောင်းပြီးလာလို့ဖရိုက်ပါရီဒီနီမှာဖွန်ပြပြီးလာဖို့တေခွာကတော့ခါအစိုးရအမေခန့်ကျော်တီဆိုထားရီအုံမိုးဝါအိမ်ဆိုရီတေခွာဖိုက်ပါရီဒီတီခေါကိုထိုင်းနိုင်ငံပေတရမှာအလိုလိုကင်လို့ရှိရီကိုသိမ့်ထွဲကအိမ်ကိုတတိရလို့ဆိုရီတောင်းဆိုထားဆိုဖိုက်ပါရီညောနေဒီနီခါအုံမိုးဝါအိမ်ဆိုရီတီခေါကိုကိုသိမ့်ထွဲနဲ့တူနရင်းစရာရေဒီယိုကိုနာတော်တာဆွန်နေတဲ့ပြိသက်တရလုံးနာဆွန်နိုင်ပေါ်တော့ဖွန်ပြပေးလိုက်ပါရီBye.
ิงสุริติครองกูพอปราบิคาโซบาอาจารย์รุ่นนรินจราลาทุลารีรีดิโออซีซีดีมาบอบริสงคาบาบีอาจารย์รุ่นอซีซิงกูอเปสิงตะลอนลาบูดอฮูเนตากรานิญาสภาชัยนาริยาเชิงมาทุลอปินีโซไพรบิเกตะลอนกะนีนีมาโรคามูดบาคะไนนารีมาทุลอปินีโซไพรบารีตะลอนกะนีนีทุลารีรีดิโออซีซีมาโรคาปริตริตองสุทารีติควอติยะทีกาตะโบกุรีชีบริเกทุลอปินีมารียอนเนกูตองสุชารีติครองกูนรินจราทีวีนิวแชร์บ็อกซ์มาเมสเสจปูบนาตองสุไนมารีနာတော့တာဆွန်ခါခဲ့တီပြည်သက်တရားလို့ကိုစိန်နှဖရာကျဲမှာရှင်းတာခဲ့ပါစီလို့အတွင်ရူးနရင်းစရာဝိုင်းတော်တာတီကစူးမွေကောင်တောင်းပေးလိုက်ပါရီ